ကျွန်တော်တို့ဝေးပြန်စားပါတယ်မကြည်ဝဲလေးပါသွားပါလားဒီကိုပါပါပါဟုတ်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 ဒါလည်းမကောင်းဘူးဆိုအမကြေဝဲပါနော်နောက်တပွဲပါလက်ဝမ်းပါလက်ဝမ်းဝမ်းအော်ပါဘောဝဲသားလိုက်အဲ့တော့ကြည့်ဘောဝဲသားလိုက်ဝါအော်ဝါအော်ပါဘာလို့မတို့သားလိုက်ကကြီးဘောဒီတကောက်ကျွန်တော်မသွားပါဘူးမလိုက်သွားပါဘူးနော်ကကြီးနဲ့လေးမလေးနဲ့ညောင်းရဲသွားတာပါအဲ့တော့တကောက်လေးဒီလိုက်ပြောသွားပါရောဟုတ်ဟုတ်မာရီလေးဝါဝမ်းအော်ပါအဲ့တော့ပါပြည့်တယ်ဝါဝဲဝါဝဲအမမရာသိမပါတော့ဘူးဒီဘက်ဘေးကြီးတို့သိမနာအားတော့ဒီတော့မတင်အားဒီဘက်ကဝိုင်းလေဝါဒီတော့ပဲဘေးကားတော့ဖိုက်ပြီအတော့အားတော့နိုင်တော့တူဝမ်းမှာစားပဲပေါက်သွားပါတယ်ကျွန်တော်တို့ကဥပြောက်ဖန်ဆစ်ဆစ်ပါမောင်မောင်ဘုထွန်ကြီးအထမဘယ်လိုနိုင်သွားလဲလွန်ကိုလို့နိုင်သွားပါတယ်ဘူးမကြည့်ဝဲနောက်တော့ဘွဲပြန်ထက်ကတာပါဒီဝဟုတ်တယ်ဥပြောင်းမသွားရင်ဘလူတို့အားငယ်နေမှာကျွန်တော်တို့သွားပြန်တော့လူများတော့ဈေးများများကုန်တယ်ပြီးတော့2 1ပြေးတာအောက်ကလည်းခါရသေးတယ်ဝေးရလေတကူတကသွားခတ်ပြရသေးတယ်အဲ့တော့မကြိုက်ဘူးဗျစီးပွားပြတ်မယ်ကြားတယ်ဒါကြောင့်မလိုက်သွားတာပါဘိုးဝင်းညွတ်သားကြီးကောင်အပေးနေတယ်ဟုတ်ကဲ့ပါစိတ်မညစ်ပါဘူးဆရာ30ရာခိုင်နှုန်းတော့ဝင်နေတော့ဆရာဝင်တော့ကျွန်တော်အမြတ်ကဘာမှမရှိတာချင်းပွဲရှယ်ယာဝင်အရှုံးပဲရှိမှာပေါ့ဟမ်ချင်းပွဲစီးပွားဖြစ်တယ်လို့မကြောက်ဘူးပါဘူးကိုလေးဟုတ်ကဲ့ပါကျေးဇူးပါခုဘတ်တို့ပြောင်းခုဘတ်တို့တိုင်းတစ်ခုဒီကနေပြောမန္တလေးမြေမှချင်းသမားလေးဂျေးစီချန်လေးဥပြောင်းကလပ်ကိုလာလို့ရမှာလားဗျာရပါတယ်ကိုလေးဘီယာတိုက်ပါမသိခွနရောက်ပါစေ။ဒီရက်ပဲတိုက်မယ်ကျွန်တော်ဘီယာမတော့ဘူးရက်ပဲတော့တယ်။မင်္ဂလာပါ။ရက်တိုက်မယ်ရက်။ဘာလို့ဘီယာတိုက်ပါလဲဆိုရက်တိုက်ဟုတ်တယ်ဦးကိုကိုလူကိုစားရကရှေးကြီးပါဟုတ်ပါတယ်။တပည့်လေးဒါဦးကိုခေါ်ပေးပါ။ဦးကြောင့်တပည့်ငေကိုလို့သူစစ်ဦးစားပြောခေါ်လိုက်ပြန်။သူစစ်ပါ။အဲ့ဒါစားပဲပေါ့သွားပါတယ်။လိုက်ပါဟုတ်တယ်ဒီအဲ့တော့ဘာလုပ်လဲအဲ့တော့မြင်ရလားရောက်ရောက်ရောက်ကလာလို့က60ရှိတယ်ကလားလူမရမီဟမ်တောင်းလာလို့72ပါရမီပါတောင်းလိုက်လို့62ရှိတယ်ချစ်ကိုတူရေဥပြောက်ဥထုတ်လေးပေးပါလားကျုံနေချင်ချင်တောင်းပါတော့ကျွန်တော်ပေးပါတယ်လူချင်းတူရေချင်ချင်တောင်းပါဟာဟောနေပါအဲ့လေလူကစားပဲလိုက်တာပဲ72ပါကွင်းတီလာကိုလဲတဲ့မင်းနေဖြစ်ပွဲတိုးလို့ရဥကုကိုကိုမျိုးနဲ့ဂျာကြီးပွဲတဲ့ပြလိုက်ဟုတ်တယ်ဒါနဲ့ဂျာကြီးတာတယ်ဗျကိုမျိုးကဘာမှမဟုတ်ဘူးဟောကွင်းတီပေးတာဗျဤအောင်ဟာအေးပြတာလေနေလိုက်ကြတာကိုယ်လူလာအေးချင်းကလည်းတော့ဗျဂျာကြီးနဲ့ဆိုဂျာကြီးစားအောင်ဟောချီးကြီးပဲစားမှာရဲ့စားနေမရှိဘူးလို့တာလေမနဲ့လွဲလိုက်တာအကုန်မလေးလေးနောင်နောင်ဥပြောင်းဝမ်းဝမ်းဟာဆွဲမယ်ရက်လာရက်တော့ပါလားဇူဝဖြစ်ချင်းကိုရှယ်ယာဝင်တာမဟုတ်ပါဘူးတဲ့ဥပြောင်းတယောက်တည်းကုန်နေတယ်တနာလို့ဟာကျေးဇူးတင်တယ်ဗျာအဲ့လိုတည်တဲ့နားလဲဖြစ်တယ်လို့ဆယ်ယောက်လို့ဖြစ်စေချင်တယ်
ရက်တဝိုင်းထောင်လေးပါတယ်အခုမန္တလေးသွားတော့လေဟိုမန္တလေးရောကလောရောမှာကားတွေလည်းစီဘိုးတွေကုန်စားစီတောက်စီတွေလည်းကုန်ပြီးတော့ချင်းရတရေကြအဲ့တော့ဥပြောင်းဥဆူပြီးဆိုတော့ဥပြောင်းဥဆူဘလို့နေလဲဥခေါတော့မှာကိုဘေးကပိတ်ကန်တာဒီဘက်ဟုတ်ပဲဒီနေ့တွေ့မှာလည်းယူနေတာပဲဟုတ်ပါတယ်ကောင်းစင်အဲ့ဒီဆရာဥပြောင်းနဲ့ကစားခြင်းနဲ့ဟာကစားလို့မြောက်ကိုလေးရွှေဥဟုတ်ပါတယ်ရွှေဥချင်းတော့ကခဏထွက်သွားပါတယ်နော်နောက်ပြန်လာမှာပါကလေးကြီးတိရပါရှိလေပြောအားမတိဘူးအေးအပြီးရောကြားကြားဝါပြီးနေလေရှင်ဟုတ်ကွင်းပိုင်တွေကကစားသမားစေးရအောင်ဟုတ်ပါတယ်ကျွန်တော်တို့မန္တလေးကိုလာခဲ့ပြီးတော့လဲကွင်းပိုင်ကြီးကကျွန်တော်တို့ဘယ်နည်းမဖြစ်ပါဘူးဖြစ်တယ်ကျွန်တော်ကဈေးရှုံးတယ်အဲ့ဒါကျွန်တော်အခုနောက်ပိုင်းဆိုလို့ရှိရင်နေဝေးရဆိုရင်တစ်ဖွဲ့လုံးမသွားတော့ပါဘူးခက်မဲ့ကစားသမားပဲလွတ်တော့မှာပါအခုကျွန်တော်လောက်တာစီစည်းတွေကတက်တော့ကျွန်တော်လည်းမတက်နိုင်တော့ဥပြောင်းမေးတာလည်းမဖြစ်ဘူးပြန်မေးပါမမြင်လိုက်ဘူးကြော်သွားလို့လည်းလည်းပဲနော်အရက်တော့ဟုတ်လीနော်နော်အရက်တော့မယ်ဖတ်မရဘူးနော်နော်မဟုတ်ဘူးနော်နော်မဟုတ်ဘူးနော်နော်မဟုတ်ဘူးကျွန်တော်ဒီသေးသားကွင်းကတော့24 နှစ်ဘာသာဖတ်မရဘူးနောက်ကစီရတိုက်တိုင်းထုံးဦးကဘလူးထိုင်းဆော့ဘူးကောင်းလေဟာကောင်းလေစားပဲပါစားပဲပေါက်သွားပါတယ် 93 ပါစားပဲပေါက်သွားပြန်ပြီဒီကိုစားပဲကျော်ဦးပြောအမြင်လေးကျော်ဦးပါပဲနော်ကျော်ကျော်အေးကျော်ဦးပြောအမြင်လေးအထက်ကျောင်းစရာခက်တယ်လားခိုင်းတော့ကြည်ရတာပေါ့ပွဲကွန်တပွဲလေးဖြစ်လာမှာပေါ့သူတို့ခက်မယ်ဆိုလို့ချင်းပွဲကွန်တပွဲလေးဖြစ်လာမှာပါဖြစ်မှာအဲခက်ဖြစ်ရင်ကောင်းလားဆိုတော့ဖြစ်မှာကောင်းတယ်ပဲပြောရမှာပေါ့ကျွန်တော်တို့ကြည်ရတာပေါ့ဗျာဟုတ်တယ်မလားကောင်းတယ်ပဲပြောရမှာပေါ့ကျွန်တော်တို့ကြည်ရတာပေါ့ပွဲကွန်လေးတပွဲဖြစ်သွားတာကျွန်တော်တို့ကြည်ရတာပေါ့ဟာရရပါလို့11 3ပါ11 3ပါနာမည်ကော်ပေးပါဦးပြောဟင်းကိုကိုဟော20 22ပါ20လို့အဲ့ဒါ20 22ပေါ့ဟင်းကိုနာမည်ကော်ပေးပါ39ကိုလွင်ဦးပြောင်ပူစီလေးတွေမပါဘူးလားကိုလွင်မပါပါဘူးဗျာပူစီလေးတွေဟာရက်ပူနေတာကျွန်တော်ပူစီမကြိုက်ဘူးအရက်ပဲကြိုက်တာလူကိုရက်လာတာအမလားအနေမြားအေးပြီးကောင်းအောင်လုပ်1-4ဟာမန္တလေးပြည်မှာချင်းသမားလေးဂျိန်းစီချမ်းရဲ့ဥပြောင်းကလပ်ဖွင့်ထားတာလားဒါမှမဟုတ်စီစာတီတန့်ဝေးတာလားဗျဟာရကျွန်တော်ရှိမှကစားတဲ့သူတွေက national သမားတယောက်မှမပါပါဘူးကြီးစားတွေကြီးပါပဲ12 4ပါเนาะပြေကိုဥပြောင်းဟာတာလေးလို့ပြောပြပါလားဥပြောင်းဟာတာပြောပြပါဥပြောင်းဖိုက်စတာမှမဟုတ်ဘူးစိတ်မပါဘူးဟာတာလေးစိတ်ပါဟုတ်ကဲ့အောင်နောက်နေပြန်ပြီကွာ11နေရတာအာအာအထက်ပုံစုလေးအထက်ကဘယင်ကြီးပဲလားဗာလားအဲအထက်ကဘယင်ကြီးပဲတဲ့ဟုတ်တယ်ဟုတ်တယ်ဗျာဘယင်ဆိုဘယင်ကြီးပါအခုဘယင်ဆိုတဲ့သူကမိဖုရားလိုနေရဲ့အနေလုံးလူဆိုလဲသူကအနေလုံးလူဟုတ်ဘိုးတို့ဆက်ကြတာပဲရှိတယ်သူကအထက်ကဘယင်ကြီးဒါမှမဟုတ်ဘယင်မလိုဘူးလို့ကြားစမ်းပါနဲ့လို့ချင်းမဲပဲလို့ဝေးဒီချင်းနဲ့ကမရဘူးဆရာလေးကိုဘယ်ချေဖန်းတာအားမရဘူးဒီချင်းနဲ့မရဘူးတော့တချောင်းဖို့ထည့်ပြလိုက်ပါမယ်ကျွန်တော်ပုံရည်မမေးရလဲမှနဲ့လို့မနေ့ကတော့တမူးချင်းကိုမပြီးသေးဘူးဒီချင်းကအားမရကမရဘူးတဲ့ဘယ်ချေဖန်းတော့ဘယ်လိုမဖြစ်ဘူးအဲ့ကြပါလေဥပြောင်းဘယ်ဘက်ကလောင်းပါလဲဆိုတော့ကုံမင်းနဲ့မခတ်တော့ဘူးလားနိုင်တဲ့ဘက်ကလောင်းပါပါကျိုးကိုကုံပြောင်းကုံမင်းမခတ်တော့ကုံမင်းကမန္တလေးမှာအဲ့မှာကုံနေတယ်ရန်ကုန်မှာကုံလို့အားမရလို့တဲ့မန္တလေးမှာတော့ကုံနေတယ်။ဒွင်မိုးမာမီမျိုးအတန်လာလို့တဲ့။ဟုတ်ပါတယ်မာမီမျိုးပါပဲပါ။ဟာရပ်ပူပြန်ပြီတကော။ဥပြောင်းနဲ့ကွေမာယူဝမ်းဝမ်းခက်ရင်ဘယ်သူตาလဲဗျာ။အဲတိတ်သူမตาကိုသူ့ပါပါပဲ။သူမตาကိုตา။လိုက်မှမလိုက်နဲ့တော့။လိုမตาလို့ပါ။ဖိုက်ကြီးကြီးတယ်။ဘယ်လိုလိုက်ကြ။က
ူကလေးနဲ့ကြောင်းစရာတဲထားတာလားမတဲသေးပါဘူးဆုံးပါဗျာမတဲသေးပါဘူးအထက်ဒုတိယချိန်ရှုံးသွားပါတယ်မရဘူးတူတူတော့လေးလည်းလုံးဘာနဲ့တော့တူတူတူဖိုင်နေဘာလို့မဲကျေးဇူးပါအာတစ်ကဦးကျမနဲ့ညားနေတာမဟုတ်ဘူးဆက်ပါဦးဗျာပဲလဲကိုတော်တင်လို့ကိုကျပါတော့ဒီဘွဲလောက်ဆော့ပြီးလိုက်ပါအာတစ်စာပေတွေလိုက်ကောက်လိုက်တာဒီလွင်ကိုစတဲ့ကောင်ထိုးတဲ့စာပေတွေအာတစ်ကလိုက်ကောက်လိုက်ရတယ်လွင်ကိုစာပေကကောင်းပါတယ်ဝမ်းဝမ်းဆိုရင်သူ့ရဲ့ကိုစာပေလေးဆောက်ချက်ကိုတော်ကြီးကကိုကျပါတော့ကိုကျပါတော့ကိုစာပေကကိုကျပါတော့ကိုစာပေကကိုကျပါတော့ကိုစာပေကကိုကျပါတော့ကျွန်တော်တို့ဘွဲ့မကူလာမခိုက်ဘူးလားဆိုတော့ခေါ်ရင်လာပါတယ်ပွဲရှိရင်တော့လာပါတယ်เนาะဒီကိတိုင်းရွှင်နားလိုက်တော့တောက်လျှောက်ပေါ့ပွဲရှိရင်လာပါတယ်ပွဲမရှိရင်တော့မလာပါဘူးပွဲမရှိပဲနိုင်အခုခက်ကဈေးစီဈေးတွေကကြီးတော့မတက်နိုင်ဘူးရကြာရင်ကျွန်တော်စီးပွားပြတ်သွားတယ်ဘာကိုယ်ဆိုလို့ရတယ်မန္တလေးကိုပွဲတွေလာလာခက်တယ်ဈေးတွေကုန်တယ်ပွဲနောင်ကြီးဖြစ်ပြန်တော့လေကစားသမားတွေတို့စပွန်ဆာတို့ကမလောင်းရဘူးစာမေရိုးရိုးဟောလေရိုးရိုးတော့ထိုးလို့ရမှာလေရိုးရိုးဈေးတွေလိုက်ဖြတ်ကြတယ်ဈေးတွေလိုက်ဖြတ်တဲ့အခါကျတော့ကျွန်တော်တို့ညီလေးထိုးရိုးရိုးထိုးလို့ရမှာဟိုရောက်တော့အဲ့ညီရိုးရိုးကျွန်တော်တို့ကအတရင်ဈေးရှုံးတယ်ကြလားဝိစားပဲတပေါက်လို့ကိုရင်ညီရဲ့တူပါမယ်ကြလားဟမ်ကိုအထစ်ဘီယာရှော့လို့တဲ့ဘူကာလေးအထစ်ကဘီယာအရက်လုံးဝမတောက်ပါဘူကမတော့တဲ့ဒီဘီယာတွေအရက်တွေမကြိုက်ပါဘူးကိုထူးလွင်ဦးပိတ်စည်းပမာဝဲလဲမေးပေးပါတဲ့မောင်မောင်နဲ့ထူးလွင်ဦးရောက်သွားတယ်မသိဘူးခဏလေးခုနကတော့ရှိတယ်ကလေးရမမောပိန်စည်းပုံမှာဝင်လာတယ်လေ။အော်အော်ပိန်ပါတဲ့။အော်ပိန်ပါတဲ့။ကလောမန္တလေးစီဘူးနဲ့စီဘလောက်ကုန်လဲဆိုတော့ဆယ်သိန်းကျော်ပါလေဗျာနော်။ကလောမန္တလေးကိုမပါဘူးပါနေ။မပါနေ။စားစီမရောက်ဘူး။တဲကိုကန်စီအဲ့စီဆယ်သိန်းကုန်ပါလေ။အဲ့တော့ကလောမှာဖုံးချောင်းတဲခဲ့လို့ပါ။အဲ့ကျွန်တော်တို့အဖွဲ့ကလည်းလက်ခံတဲ့ဖုံးချောင်းရှိအောင်မတဲလို့ရမှာ။ငါတိုင်းပဲလေ။ချားပါစီဝါရေးလို့လေကျွန်တော်စီဝါရေးရတော့တိုက်စီထောင်လာတာပါတိုက်စီနှစ်စီးရှိပါတယ်နော်အဲ့ဒီကရတဲ့ဇေယျလေးနဲ့ချင်းဝဲဒီမှာလိုက်ပြီးတော့ကုန်နေတာပါတကြီးပူလေးတွေကကောင်းတယ်ဟုတ်တယ်တကြီးပူလေးကကောင်းတယ်ဂျဘူးလေးကလွန်ကုန်နဲ့တွေ့တော့ဖလန်ဖလန်ဖြစ်နေတာကတော့တဝဲဖြစ်သွားပြီဘယ်လိုဖြစ်သွားလဲမသိဘူးဟောနှစ်ဖက်ရိုးရိုးဖြစ်သွားပါပြီရေနော်ဟောဟိုဘက်ကအတိတ်ကအပွင်းနဲ့ဒီဘက်ကနှစ်ယောက်ကစားပေးရိုးရိုးဖြစ်သွားပြီဝေးလေဝေးလေဟုတ်ပါတယ်မောင်မောင်ကြီးကလောမန္တလေးဇေယျထိုးသွားပါတယ်ကြာရင်ကိုလည်းစီးဝါပြတ်မှာအဲ့တော့ချင်းတော့ကလည်းနှုတ်ထွက်တာပဲစောစောစီးနှုတ်ထွက်တာအတိတရားမြင်မြန်ရမှန်းနဲ့လူတွေအဲကျွန်တော်ဒီတစ်ခေါက်စိတ်တော့မကောင်းပါဘူးကျွန်တော်တပည့်နဲ့ရောက်တဲ့လိုင်းကနဲ့လွတ်လိုက်ရတယ်ကျွန်တော်တစ်ခါမှအဲ့လိုမလွတ်ဘူးပါဘူးဒါကျွန်တော်လည်းမတက်နိုင်တော့ဘူးအဲ့တော့မန္တလေးကလူတွေကလည်းမန္တလေးမှာပဲသူတို့ကွင်းပဲခေါ်တော့ကိုယ်ပေါ်နေလဲချင်းရခက်မခက်မနေနိုင်ဟုတ်ပါတယ်ဘကူးလို့နေရမျိုးချမို့ကျွန်တော်တို့တို့နဲ့နေတဲ့မိတိတာလောက်တော့ချပေးလို့ရပါတယ်ဘကူးတီတော့မခေါ်ပါဘူးမိတိတာလောက်ဆိုအဆင်ပြေပါတယ်တို့လည်းတချမ်းကုန်ကိုလည်းတချမ်းကုန်ဘောအခုကကိုကြီးရဲ့အကုန်ဖြစ်နေတယ်ဒီကြတဲ့ကိုရှင်ရီကမန္တလေးမျိုးတွေကလူတွေကြတော့အကောက်ပြန်ပေးတယ်ပြောလဲမပြောပါဘူးပြောလဲမပြောတော့ပါဘူးရေရောစရာကြီးနဲ့ဗလာကြီးလားတို့ဟာရုပ်ကလိန်ဟောင်းပြတဲ့ရုပ်ကြားတယ်ကြားတယ်ဟောတော်ကြီးဘောင်ကြားတယ်ထွက်တော့မထွက်ချင်ပါဘူးကိုလည်းဝါသနာပါတာပဲမောင်မောင်ကြီးဒါပေမဲ့ခေတ်ကလာမကောင်းစီးပွားရေးတွေလည်းမကောင်းဘူးဗျအဲ့ချင်းပွဲနဲ့လည်းကိုကတပြားမရတာမို့အကျိုးမြတ်မရှိဘူး
ဝါဒနာရတာကိုကလိုက်ပြီးတော့လုံနေပြင်တာဒီကြားတဲ့အစဲခံတယ်ငါပြောင်းတယ်အကြိုင်တော့ထွက်ပြေးဖို့တော့များနေပါပြီဒီလောကချစ်ရတဲ့ပြောင်းဖြေဦးချစ်ရတဲ့ဥပြောင်းဖြေဦးကကြီးနဲ့အတင်းနဲ့ရလောက်လာတဲ့အတင်းမရဘူးလေဝမ်းဝမ်းတော့ဘလို့မှမဖြစ်နိုင်ပါဘူးကကြီးနဲ့အတင်းနဲ့ကကြီးနဲ့ကျောင်းဆရာနဲ့ဆိုရတာတော့နှီးဆက်တယ်ဗျကပလူနဲ့ကျတော့အရန်ကွာလုံးအောင်ကြီးတယ်ကပလူမကောင်းဘူးပေါ့ကောင်းပါလေဒါပေမဲ့မဖြစ်နိုင်သေးပါဘူးဝမ်းဝမ်းကနော်ပြောပဲခေါ်လိုက်ဥပြောင်းဟုတ်တယ်ပြောပဲမိလာဆိုသူတို့လည်းတချမ်းကိုလည်းတချမ်းအဲ့လိုဆိုမစိုးဘူးဗျကိုယ်ကကိုယ်ကတည်းကရန်ကုန်မှာလေရှင်သမားတွေကရန်ကုန်ပွဲတွေကမဖြစ်တော့ကိုလူတွေကလည်းခတ်ကျင်တယ်မန္တလေးမှာပဲပွဲရဖြစ်နေတယ်အဲ့တော့မန္တလေးပဲတွားခတ်နေရတာဟဲ့လားပြောတယ်ဒီမှာတူထဲမှာတော့ကြည့်လို့ဘာလို့ပေါ့တော်စင်အောင်မေလူကလာပြန်မင်းကလည်းအဲ့တကားဆတာတော်စင်အောင်နဲ့ဘယ်ရစားတာအဲ့စကားကဘေးဘေးဘီဘေးမနေဘူးဟာရစားဟင်းဒီကလေးကဘယ်ပြောကိုလဲကိုကျော်လေးကပြီးခဲ့ကြနေတာလေကြာဘေးရတယ်ဟာဒီခေတ်ကဒီကစောင်းရုံကောင်းဖို့တကယ်ပြောတော့စော်နေပြောတော့ဒီကလားတိတိဘာသာကြီးကိုယူစရာကြီးกว่าတကယ်ကောင်းမလားဟာတက်လို့ကဘလူအတက်ကိုဒီရှင်နဲ့ပြန်ပွဲမှာဝန်းဝန်းနိုင်တော့တခုပဲလားအနောင်ယူမာလေပြန်ပွဲဥစ္စာမတူလေပြန်ပွဲနဲ့အပြင်ခြေပွဲနဲ့အော်ပြန်ပွဲနဲ့အပြင်ခြေပွဲနဲ့မတူပါဘူးတဲ့ဘေးကမာမီမျိုးကပြောပါတယ်အနောင်ယူပွဲမှာနိုင်တာအဲ့ဒီချိန်တော့ကျွန်တော်လည်းချင်းလောက်ရတယ်မရောက်သေးပါဘူးမင်းတို့တူဝန်းထပ်ရဆက်တက်လားမသိဘူးဗျာနော်စက်တက်လာမနေဘူးလေဒီဘွယ်နဲ့မတူဘူးလေဟိုကပြိုင်ပွဲလေအိမ်မှာလာတဲလိုက်ဒီမင်းကြည့်မယ်လာတဲပါဘယ်နဲ့လာတဲရမှာတော့ညမနဲ့ကြည့်နေရလို့လို့ပြောတာဟောကျွန်တော်တို့ဘွယ်ဟိုအိမ်မှာလာတဲဆိုလို့ရှိရင်အိမ်ကျင်သွားရမှာကျွန်တော်တို့လာလို့မကျွေးနဲ့ရတယ်ဒီဘွယ်ကိုစားလို့အိမ်ရရပဲအိုးတဲတာတဲလို့ရပါတယ်လူကများတော့အာနာလို့ပါဗျာအခုခေါင်းခုလာရှင်ကြီးတော်စင်ကိုနေနေကောင်းလာဥပြောင်းတော်စင်နေကောင်းပါလေတော်စင်ခုနကချင်းနှစ်ဘွက်ခတ်ပြီးပါဗျာရဲနိုင်ဥပြောင်းအကောက်လက်ခံပြီးတော့ကျေးဇူးပါဟုတ်ကဲ့ပါကျွန်တော်တွေ့တဲ့လူတွေအကုန်လုံးလက်ခံပြီးပါတယ်အချို့ကကျတော့လည်းလက်မခံပြုတ်သွားအကြည့်မိတယ်လို့ကြည့်မိတယ်လို့တွေ့လို့ရင်ရှင်းသမားဆိုအကုန်လက်ခံပေးတယ်ဘယ်လိုကောင်းတာတော့ရီကိုနဲ့ပြနေတာကောင်းတယ်ဆိုတော့ကျော်ဆိုးနေဟုတ်တယ်ဗျာမန်းဒီပွဲချရတာအောက်ကနေလိုက်ရှိုးနေရတယ်ငွေကုန်လူပန်းဖြစ်နေတယ်သူတို့ကအင်္ဂွင်းပြတဲ့အာသာတယ်ဟုတ်ပါတယ်ကျော်ဆိုးနေရေသူကျွန်တော်ရံဝန်ဆိုလဲဟိုကမခတ်ဘူးလို့တော့ညာဦးကုထက်ကြီးရေလေးတပွဲရံကုန်တပွဲလေတဲပြီးထက်ကြီးမရပါဘူးတဲ့ရံကုန်တပွဲမလေးတပွဲမရံကုန်ဆိုလုံးဝမလိုက်ပါဘူးရံကုန်မှာအခုကျွန်တော်တို့တည်ကြရတဲ့ပွဲကိုရံကုန်မှာလာခတ်ပြီးလို့ချင်းမန္တလေးကစပွန်ဆာတွေဟောကစားသမားတွေဆယ်ယောက်စာဟိုတယ်ကကျွန်တော်ခံပေးပါမယ်ကျွန်တော်အဲ့ဟိုတယ်ကဈေးခံတာတက်ဆိုင်အဲ့ဒါတက်တာအောင်မန္တလေးသွားတဲ့ဈေးကပိုကြီးနေလို့ဘေးတွေပဲတိုက်ပြီးနေတာဟိုတဲ့ကျောင်းသားလေးဖြစ်ဘူးလားဆိုတော့ဘုဖျားနာလေးကကျောင်းသားကျောင်းသားလေးကမူးလို့မှခတ်ပေးမယ်လို့တော့ပြောပါတယ်ပွဲကတော့တဲတော့မှအတိကမန်းလေးရောစင်မဖြစ်သေးပါဘူးအဲ့အမဘယ်လောက်လဲကြာကြီးအဲ့မူးလို့ပွဲမန်းလေးကဖိုင်ဩပါချင်းဘွယ်အရန်ကတော့စိတ်ကိုမပါတော့တာကြည့်ရတော့ပြင်းလားဖိုင်ဩပါအာကောင်းလိုက်ကြကိုကဆယ်ယောက်စားပဲပြောတာသူကလူတထောင်လဲရတယ်တထောင်တော့မတတ်နိုင်ဘူးယောတထောင်တော့မတတ်နိုင်ဘူးလို့အာတစ်အောင်လေးဘာကြီးကက်ကြီးဖြစ်လာလာဦးပြောင်းအာတစ်အောင်လေးဘာကြီးကက်ကြီးဖြစ်လာလာပိုက်တန်းမြင်တော့ဖြစ်မယ်ဒါကျွန်တော်တိတိလောက်ပြောတာဒါနဲ့ပိုက်တန်းမြင်လည်းပွဲရဖြစ်မှာမဟုတ်ဘူးအားဝင်နေကြတော့လေကျွန်တော်ကောင်နေမခက်ရဲဘူး
အောင်လေးနဲ့ပြောနေဘေးနာနဲ့တော့မခက်ရဘူးအဲ့တော့ပိုက်တန်းနှိမ့်တဲ့ခါကျတော့အတဲ့ပါဝါကြီးကိုသူတို့ခေါင်းတွေဘူးထွက်လို့တဲ့မခက်ပါဘူးတဲ့အဲ့ဒါနဲ့ပွဲခက်ပြီးသွားရင်သူတို့ဘူးတွေထွက်ရတယ်ကျက်ထုတ်တွေထိုးရလို့မခက်ပါဘူးတဲ့ပိုက်နေတယ်ပါသေးတယ်မန္တလေးမှာဘာကြီးလို့မခက်ပြောလို့ကျွန်တော်တို့ဒီဘွဲဖြစ်သွားတာပြောနေဒီဘွဲပိုက်ရ9ပြီ9ထကြီးဥပြောင်းနေဟာမဖြစ်နိုင်တော့ဘူးဗျာဟာဟိုတောင်းဆရာဒီမှာလက်ထက်တင်လာတာသူတော်တော်ကောင်းလာတယ်ဗျစားပွဲတွေရောပါရောမနေ့ကဆိုလို့ချင်းသူခက်တဲ့ပွဲမှာ intro တွေပါတော့ကန်သွားတယ်ခရိုတွေပါတယ်လှသလားမင်းနဲ့ရှုံးနေလေအဲ့ set 5ပါဗျာအေးလေဟိုကန်တော့ပြောတာလေရှုံးနေနေတော့ပြောတာဥပြောင်းပါလဲညောကျွန်တော်အတော့ဂျပန်ကြီးဘာဖြစ်တယ်လဲညာဖြစ်တယ်ဆိုတာမန္တလေးပဲတော့ဘယ်ရောဘာနည်းရောလာတွေ့ဥပြောင်းဟိုအဲ့ဒါဟိုအပေါ်ရောရန်နိုင်ဥရေလာတွေ့ပါမယ်ဟုတ်ပြီလားအေးမြန်မာပြန်ကြည့်လို့မရဘူးဟုတ်တယ်ဟုတ်ပြီဟင်းဘယ်လိုဝဲတာလဲလို့ဝင်းတည်ရတဲ့နာအားတဲ့နဲ့ကြောင်းစရာဘယ်ကတာလဲမသိဘူးအတူတာလဲတော့ကျွန်တော်ပြောလို့မရဘူးဘွဲတစ်ဘွဲအဖြေရအဖြေအခက်မှတိမှာခက်မှပဲတိမှာဘွဲတစ်ဘွဲအဖြေရကြိုပြီးတော့အဲ့လိုပြောလို့တော့မရဘူးဘွဲတစ်ဘွဲအဖြေရခက်ပြီဆိုလို့ရှိရင်အမားများတဲ့လူရှုံးမယ်အဲ့ချိန်မှာခက်တဲ့အချိန်မှာလမိုင်းဆိုတာလည်းရှိတယ်လမိုင်းကတ်ပြီးတော့ဒီညောက်ကပြောလို့ရတယ်ညောက်ဟုတ်တယ်အဲ့လိုမူလုံးမလားဆောတော့ကျွန်တော်တိုင်းလောက်ခတယ်မရောက်သေးပါဘူးနာမည်လူလဲတာပါလူလဲအောင်ဟေးအောင်ဟေးအောင်ဟေးမူလုံးမတော့ကျွန်တော်တိုင်းလောက်ခတယ်မရောက်သေးပါဘူးဒီတော့ကြားတယ်ဟာတိုင်းလောက်ခတယ်ကိုအဲ့ချိန်ကြီးရောက်ရင်ကျွန်တော်အခုလောက်ဆိုဘာဖြစ်နေပါလဲလုံးလုံးကြီးရဲ့7 7ခမရဆိုရင်တော့ဖြတ်မှာခုခတ်နေတယ်နှစ်ယောက်က AC ဖမ်းနေတယ်ဟင်းအဲ့ဒါကြီးခဲကြောင်းခုက2000ကြီး3000ကြီးဆိုတော့အားတက်ကခြေကိုမထုတ်တော့လေဖြစ်ရင်ဖြစ်မှာပေါ့လို့အဲ့ဒီစာပေကိုဘိုင်းလိုကဝရမဖြစ်ဘယ်တော့ကြည့်ပြီးပြောလို့မရဘူးငါတွေငါဒီဒီနှစ်ယောက်ကအေးစစ်တွေခတ်နေတာဟိုမဘာမှမဖြစ်ဘူးခတ်နေတဲ့ပုံလေးကြည့်ရောဘယ်လိုတွေပြောအမဘယ်တော့ရှိသွားလဲဒိုင်းတဲ့ပုံမှာလေကကြောက်ပါလေ7 6တဲ့ဒိုင်းကအော်ကကြည့်ဒိုင်းလို့တဲ့ခေါင်းညဥပပေးပါမှာအော်ကကြည့်ဂျာရဲချီးတယ်ဒိုင်းလို့တဲ့သူတွေကအော်ကကြည့်ဥပြောင်းကနာမည်ရင်းမပေါ့ဘူးနာမည်ရင်းကထွန်းလွင့်ဥပါ39ပေးရလူနဲ့နာမည်ရင်းဆင်ပါတယ်ဘာကြီးဆက်ပွဲလေးဘာကြီးလို့ပွဲဖြစ်သေးဦးဘာကြီးတို့ကဟိုတင်းမှာပါကူမဲမှာအခုကြောက်စင်မှာခတ်နေလို့ပြောပါတယ်အတက်တရေမဖြစ်ဘူးရေဝင်းတွန်းအတက်ကဘလူတရေမဖြစ်ပါဘူးတရေနဲ့အထင်နဲ့အတူတူမကတ်တော့လို့ကြားပါတယ်အဲ့ဒီကြောင်းဆရာကခုနကတုံးတုံးနေပါလေကိုကြီးလေးကပြကြပါလားအထင်နဲ့ကြောင်းဆရာကဘာလို့လဲသူတို့အော်ချစ်တဲ့စင်မာကြီးပါတယ်သူတို့ကပြောတယ်သူကျန်တဲ့သူရှိလို့မခတ်တာပါဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါမှန်ပါတယ်ကျွန်တော်လည်းကျွန်တော်တို့လိုက်သမားတို့ဒီနေ့ point တက်စီမဲ့မေးခွန်းနေကွန်မန့်နေမလုပ်ပါနဲ့ရှင်းရတာအရင်ရှုပ်လို့ဘယ်ပြေးလို့ပြရမလဲမသိဘူးဒီတဲ့ကူမျိုးလေးကြောင်းတိုင်းတို့နဲ့တဲဖို့ရှိသေးလားရှိသေးပါဘူးညာတော့မျိုးလေးကြောင်းတိုင်းတို့နဲ့တဲဖို့အခုကျွန်တော်သိရပါသေးတယ်ဘာမှမရှိဘူးလေအဲ့ဒါကြောင့်ကိုလေးကြီးမတတ်ပဲသွားတော့မလို့ဘာသိတယ်မသိဘူး7ဒါပဲကောမျိုးလေးကြောင်းတိုင်းတို့နဲ့တဲဖို့ရှိတယ်ထိုင်းနဲ့မျိုးလေးမျိုးလေးဘာပြောလို့လဲမျိုးလေးလို့မပြောင်းနဲ့တော့ပြောင်းတာစတိလေးကောင်းတယ်ဟုတ်တယ်ကောင်းလဲပြောင်းပါလေစတိတွေမပေါ့ဆုံးမကောင်းနဲ့ဟာရအဲ့စားပဲကောင်းနေပါအဲ့စားပဲမာယာကြီးနဲ့ရေမင်းဦးဟန်တာပြန်သွားပြီလားဟန်တာပြန်လာမပြန်လာဒီနေ့တော့မလာဘူးရရှိတယ်ဟိုမန္တလေးတက်မလားမသိဘူးလည်းဖြစ်ဟောမန္တလေးမန္တလေးသွားမယ်တဲ့7 9ပါဘူးမျိုးရည်တဲ့ငမဲတို့ဘာပြောလဲဆိုတာငမဲတို့လည်းပြောပါမတည်ပါနဲ့လို့တဲ့မတည်ဘူးလို့ပြောနေတော့ပြောနေတော့ဟိုတင်လိုက်တော့မရတော့ရတော့ဟောကိုဘယ်ကြေးဘလောက်လဲ2000ပါဘာဖြစ်ဘူးလေအဲ့ကိုကိုရတာပါဟော9500ပါတဲ့ဟုတ်တယ်ဒီနားငိုတို့တိုင်နေနေကြေးအဲ့တဲ့တယောက်ကြေးကတ်ချင်ပါတဲ့အဲ့တဲ့စားပဲထိုးရင်9000ပါထိုးရမယ်ခရဲလာတဲ့အဲ့ဆိုအဲ့ချင်းလို့အဲ့တဲ့မထိုးတော့ तू ကားနဲ့လွတ်လိုက်မယ်ကားနဲ့လွတ်လိုက်မယ်ချင်းကားတင်ပြီးတော့ခုနငါပြည့်ရစားပဲထိုးတာဖောင်းသွားတယ်နိုင်ပါပါဒီလိုတို့ပြောနေကွာခက်လို့မရပါဘူးဟာကျွန်တော်လည်းအများကြီးကောင်းသွားပါပြီနော်ဘယ်နာမလဲ
ကိုပြောင်းကဘမတင်လာလဲတဲ့ဆိုတော့တင်မိုးလင်းတွင်ရှိမှာပါတင်မိုးလင်းရှိမှာပါတင်မိုးလင်းမဟုတ်ပါဘူးတင်မိုးလင်းရှိမှာတင်တာပါကျွန်တော်တို့တင်မိုးလင်းဆိုတာစံတို့သာဂျာကြီးပါသူဆိုင်ပါကျွန်တော်တို့တနေ့ကို3-4သိန်းနဲ့တင်လာတာပါမိုးလို့လားမင်းကမျက်နှာရှုံးမယ်ဒီမှာအကဘုရားတင်လာလဲငါအဲ့ဒါဘယ်မှာတင်လာလဲစံတို့သာမှာတင်လာလေမဟုတ်ဘူးလားအဲ့ဒါတော့သူဥပြောင်းချားရဲတယ်ဥပြောင်မျိုးမျိုးကြော်နေဝမ်းဝမ်းဆွဲရာအဲ့တော့အตาလေးပဲဒီကောင်တော့တော့ရေးရဆက်ဆိုဟာကျော်ကျော်ဦးဟာကိုတဲ့ကောင်းကောင်းစားပြီးတော့ပြောတာပေါ့တော့ဩတိတ်မစားရပါဘူးသူရှိရတဲ့ရေထက်အတက်အောင်လေးတူတူအဲ့ကောင်သူကိုယ်တိုင်ခက်ရင်ဖြစ်ဘူးအများကြီးမခက်ရဘူးသူများတွေကခက်မလာလောင်းတာကိုယ်တိုင်ကျတော့အများကြီးမခက်ဘူးโอเคပါကျေးဇူးပါဆရာပြောင်ပြောတာသဘောကျတယ်စိတ်ချမ်းသာတယ်ကျွန်တော်လွတ်လွတ်လာတယ်လွတ်တယ်လေလွတ်လွတ်လာတယ်တိုင်းမမီးပဲလေကိုမီးနဲ့တရားဆိုးခက်ပါဦးခက်ခဲမှလားဆိုတော့ဟာကိုမီးဟောဒီမှာကိုမီးမမီးရောဟိုသူကဟိုဟာနဲ့ဟိုဇော်ကြီးကုန်ပြီလေဟာလာမပြောလေဇဝမ်းမှာဝမ်းလက်ပါကျောင်းတက်ရက်ထအောင်ရက်ထမျိုးလေးကျောင်းတက်ရက်ထအတိတ်အောင်လေးသူတိဖြစ်မလားမဖြစ်ပါဘူးဘူးလို့ကျိုးဝေးတို့3နှစ်တည်းတောင်းမှာအတန်းနေမဟုတ်ဘူးလို့3တော့ဖြစ်တယ်3နှစ်ပြင်မယ်တဲ့အတက်ကကျောင်းတိုက်အဲ့ခုနပြောတဲ့3နှစ်ကိုကျောင်းတိုက်ခေါင်းတိုက်ရမယ်ခြေထောက်နဲ့မကန်ရဘူးဟုတ်ကဲ့လားဆိုဖြစ်မှာမလားမသိဘူးကျွန်တော်လာမေးတယ်ခုပြောင်းမွှေးရလာရင်စုံရင်လည်း KTV ကစော်တွေကကျွေးနေတာဟာမိုက်လာပြီလားမွှေးရလာခြင်းလည်းဗျာ KTV ကစော်တွေကကျွေးနေတာဆိုပဲဘာလို့ကျွေးလဲမသိဘူးလူများလေးတော့ပြလာမလို့ကျောင်းမိမဘယ်နှစ်ယောက်ကြည်လာရတာ190 11ရောင်းနေဆယ်လောက်ပြီပြောလိုက်ပါပွင့်လေးလေးဘာမှမပြောပါဘူးဒါလေးဆော့ဆော့တဲ့ထိုင်းနဲ့ဝမ်းဝမ်းဖြစ်လာတဲ့ထိုင်းနဲ့ထိုင်းကလူတွေကလာလို့မရသေးပါဘူးနော်လာလို့မရသေးဘူးလာလို့ရှင်တော့ဖြစ်မှာပါအခုလောလောဆယ်လာလို့မရသေးဘူး20ကျော်မှဖြစ်မှာရက်20ကျော်မှဖြစ်ဖို့များပါတယ်တဲ့အဲ့တော့အတိပင်လာနေကြောင်းစရာပဲလေးတဲပါလားတဲ့နေဘူးမတဲပါဘူးမတဲပါဘူးတဲ့အဲ့ဒါတွေကသူတို့ကစားသမားတွေတဲမှဖြစ်မှာပါကျွန်တော်တို့လိုက်တဲလို့မရပါဘူးအဲကျွန်တော်လိုက်တဲပြီလို့တော့ရတယ်ဗျတစ်ဖက်ကနေပြီးတော့စပွန်ဆာလုပ်ပေးချုံချုံနိုင်နိုင်ဆိုတော့အဲ့ဒါဆိုဖြစ်သွားလိမ့်မယ်ဟုတ်တယ်လားဟုတ်တယ်လေတစ်ဖက်ကနေပြီးတော့စပွန်ဆာပေးလိုက်အတေပဲပဲကြောင်းစရာပဲပဲအဲ့ဒါဆိုလို့ရှင်မင်းတို့ခတ်ကြကွာငါရှုပ်လိုက်ငါမရှိတော့အဲ့လိုမျိုးကြတော့ဘလူးမလည်းပြေးမှာမဟုတ်ဘူးဘလူးမမရှိတော့အဲ့ပြေးတော့တို့လေတို့ဟိုတို့နိုင်ခြေရှိမှဖြစ်နိုင်ခြေရှိမှကစားကြမှာဘောကစားသမားတွေတို့ပတ်စံတို့လောင်းရတာဆိုတော့ဟုတ်ကဲ့ကစားမှာပတ်စံကြီးဟာဘုပြောင်းမင်းကဘယ်နှစ်ရှိတယ်ဒါလေးပဲတယောက်တည်းပါဗျာတော့ဟောကောင်းလေဘုပြောင်းဝါဝေးသေးလားတဲ့ဝါဝင်သေးလားကိုပြောင်းတခါမှဝါမွယ်မဝါဝေးသေးလားဆိုတော့အောင်မင်းခန့်ဦးပြောင်းရေကိုကတက်ကီတာလာဟုတ်တယ်ကိုခင်မောင်ကြီးအဲ့လိုဖြစ်နေလို့ခတ်နေတာကျောင်းဆရာနဲ့ကိုကတက်ကိုရန်တိုက်ပေးနေကြတာလားဟုတ်တယ်အဲကျွန်တော်မပါပါဘူးယာကိုမင်းနေရအဲသူတို့ကသူတို့ရေးတာကျွန်တော်လိုက်ဖက်ပြတာမျိုးကြီးဦးပြောင်းနဲ့ကျောင်းဆရာဝမ်းဝမ်းခတ်ပါလားပြောင်းတတ်နေခတ်ပါမယ်စားပဲကိုကြောင်းစရာဖင်နဲ့ပေါက်ပြီးထိုးရမှာအဲဒါခတ်ပေးမယ်မြကြီးနာလာစော်ပေးပါလားအာမြကြီးနာအချင်းကြီးကောင်းလို့လားဟုတ်တယ်တန်းနေစရာလားကြောင်းစရာနဲ့ကပ်ပူးနဲ့ကျွန်တော်တားတယ်ဘောင်းဝမ်ဘယ်ကတားလဲမသိဘူးမသိဘူးဟုတ်တယ်ဟုတ်တယ်ဘာပါဘူးလို့ပြောနေတာကိုအတိတ်ဝေးချပါလို့တဲ့အားတွေကဒီလောက်ပဲဗျစတွေ့ဘူးတဲ့အားတွေကဒီလောက်ပဲကလေးထိသူကနာကောတက်လည်းမတက်ဘူးကြားလည်းမကြားဘူး
ဟုတ်လက်ပါအတက်ကဟုတ်လွင်ကိုလိုကစမတ်ဘူးပြောင်းမိမနဲ့ဝန်းဝန်းလိုက်လွှဲပေးပါလားအဲမနောက်ပါနဲ့ဗျာဗမောင်ရညလေစာပေဖြည်းဖြည်းတက်တာထူပါအဲ့မန့်နေဖြေရတာခက်ဆုံးမဲ့အော်လေဦးပြောလက်ရှိအခြေအနေတဲ့လက်ရှိအခြေအနေကဟာဟောမင်းကလည်းကမူးမူးပြန်မူပေါင်းဘလို့ပြောလိုက်လဲဟုတ်တယ်အော်ဟုတ်လက်ပါတယ်လက်ရှိအခြေအနေကအတက်ကဟုတ်အော် point လက်ဖြစ်သွားပါပြီနော်နော်ဦးပြောနဲ့ဝမ်းဝမ်းဆွဲချင်တယ်1100ကျေးဆိုကျွန်တော်ခတ်ပေးပါမယ်ဘယ်သူပဲလာလာခတ်ပေးပါမယ်နော်ဝမ်းဝမ်းတွားပြန်ပြီအဲ့ရောကောင်းလို့ဘယ်နဲ့တင်တာဟုတ်ဂုံပွဲတွေဖြစ်သေးလားကိုဂုံပွဲတွေဖြစ်ဖို့များပါတယ်ចောင်းစရာခြေတော့ပြန်ကောင်းလို့ရှင်ចောင်းသားလေးနဲ့သူခတ်ဖို့ရှိပါတယ်မော်တာကြားလာပြောတာသူကစားသမားတွေဘယ်လိုလာအောင်မသိဟောဖြစ်တော့လည်းဖြစ်မဲ့အတိအကျပြောတာမဟုတ်လေဖြစ်နိုင်ချေရှိတာပြောတာဘာဘာလုံးလို့အဲ့ဒါပဲ။အော်ဆိုးဆိုးတာဘယ်လိုလဲ။ဒီဝင်းထွန်းကဘလူးနဲ့ဆရာလေးမဖြစ်ဘူးလား။အဲ့ဒါလည်းဘူးလို့ပွင့်နေရင်နိုင်မဖြစ်ဘူးလို့ဖြစ်နိုင်ချေရှိပါတယ်။ဟောဒီဘက်။အာရရရအုံတော့တွေအရေးကြွေးဖြင်းနေရထွက်ပါမယ်။ဟောဆော့ကော်ရီရက်ကုန်။ဟုတ်တယ်မန်းဖြေရတာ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 ။ဇော်ဝင်းထွန်းရေဟုတ်တယ်မန်းဖြေရတာခင်ဗျာညာသားကိုပြေးပြလိုက်ပါဟုတ်ပါတယ်ကွန်မတိုင်းမဖြေပါနဲ့ဥပပြောင်းအောင်ကိုထက်လာဟုတ်ကဲ့ပါဒီမရှိတော့ရှိတဲ့အကောင်ကကဲအားလုံးပြသပါပြီအားထည့်နိုင်ပါတယ်ဟုတ်တယ်လေပူပေလဲကုန်ပါပြီကြောက်လို့ကျင်းလိုက်ကြပါတော့နော်ပြအားလုံးပဲကျေးဇူးပါ